အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းနှင်းစောရဲ့2023ခုနှစ်ဒီဇင်ဘာလအစဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာရောဆန်းကြီးကိုနားမစင်ဘူးเนาะကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့ခင်ဗျာအားလုံးတော့ချစ်မေ့စေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်က channel ကနေထူထောင်မြတ်တာပို့သားလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးဟိန်းနှင်းတော်ရဲ့ဟောဒန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာ6ပရမအောင်အနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့ပြတော်နမိတ်ကတော့သတ္တဝါဆိုတာမျှော်စင်ဆိုတဲ့နမိတ်ဖြစ်ပါတယ်နော်ခင်ဗျာအခုတင်ဆက်ပေးနေတာမျှော်စင်ရဲတာကြီးတစ်ခု channel ကနေတင်ဆက်ပေးနေတာလည်းဖြစ်ပါတယ်ရဲတာကြီးတစ်ခုရဲ့ဟိုမိုးကြိုးခါတာပေါ့နော်မိုးကြိုးပြစ်မိုးကြိုးပြစ်လိုက်တဲ့အချိန်မှာဒီရဲတာကြီးရဲ့အုပ်ဆောင်တွေပေါ့အမိုးတွေအကုန်လုံးပွင့်ပြီးတော့အထက်ကနေလူနှစ်ယောက်ကဇောက်ထိုးတွဲလောင်းကြားလာတဲ့နမိတ်ဖြစ်ပါတယ်ဒါမှမဟုတ်တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့ပြတော်နမိတ်ဒီပြောကြခြင်းလို့နော်ပြောကြခြင်းဆိုတဲ့နမိတ်ပါအဲ့ဒါတွေကလည်းမိုးကြိုးပြစ်တယ်ဆိုတာစီစဉ်ပြီးတော့မှဖြစ်တဲ့မိုးကြိုးမဟုတ်ဘူးမိုးကြိုးပြစ်တယ်ဆိုတာယုတ်တိရမပြောလိမ့်မနဲ့ဟုံးဒိန်ချင်းဆိုပြီးတော့ဒါပြစ်တာပေါ့မိုးကြိုးပြစ်တယ်ဆိုတာယုတ်တိရပြစ်တာဒါကြောင့်မလို့တနင်္ဂနွေသားသမီးတွေရဲ့ကန်စာတာအရယုတ်တိရမပြောလိမ့်မနဲ့အဆိုးတွေပေါ့နော်အခက်အခဲတွေကြုံတွေ့ရတတ်တဲ့ကံတမမျိုးရှိပါတယ်ကောက်ခံငင်ကထပြီးတော့ဖြစ်တတ်တာမျိုးတွေကြုံတွေ့ရတတ်တယ်အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ယုတ်တိရအလုတ်ပြုတ်သွားတာမျိုးတွေဖြစ်တတ်တယ်နော်ပတ်စံရစရာကိစ္စတွေဆုံးရှုံးသွားတာမျိုးတွေဖြစ်တတ်ငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲတွေဖြစ်တတ်တာမျိုးတွေကြုံတွေ့ရတတ်တယ်။ဒါမှမဟုတ်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်စိတ်ညစ်စရာလေးတွေစိတ်ဓာတ်ကျစရာလေးတွေအဆင်မပြေမှုလေးတွေတစ်ခုပြီးတစ်ခုကြုံတွေ့ရတတ်တယ်။အိမ်တွင်းရေးတို့အိမ်ဆောင်ရေးတို့အဆင်မပြေဖြစ်တတ်တယ်။အိမ်တွင်းအိမ်ဆောင်ရေးတွေကိုအကြောင်းပြုပြီးတော့ရုပ်တရက်မမျှော်လင့်မနဲ့အိုးအိမ်နေရာတိုင်ခင်းတွေအိမ်တွင်းအိမ်ဆောင်ရေးတွေအဆင်မပြေဖြစ်ခြင်းမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကိုအနေနဲ့ရစရာကြီးတဲ့ငွေတွေတဲတဲကိုရေသွန်လိုက်တယ်လို့ပဲရုပ်တရက်မမျှော်လင့်မနဲ့ဆုံးရှုံးသွားတာတို့ရုပ်တရက်မမျော်လင့်မနဲ့နစ်မြုပ်သွားတာလို့အဲ့လိုမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာအိမ်ောင်တဲ့တွေနဲ့အစီအစဉ်မရှိဘဲနဲ့သားသမီးတို့ရင်သွေးရတနာတို့ရသွားတာမျိုးတွေဖြစ်တတ်တယ်။ကို့မှာပိုင်ဆိုင်တဲ့ငွေကြေးတွေဥစ္စာဒနာပစ္စည်းတွေရုပ်တရက်ဆုံးမသွားတာမျိုးတွေကြုံတွေ့ရတတ်တယ်။ကုန်ကျသွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဒါကြောင့်ဒီအချိန်မှာပတ်စံချီတာတို့ငှားတာတို့အာမခံတာတွေလုံးလုံးမကောင်းသေးတဲ့အချိန်ကာလဖြစ်ပါတယ်။လက်ရှိကိုလုံးနေတဲ့စီးပွားရေးတွေကိုလုံးနေတဲ့လုပ်ငန်းဆောင်တာတွေကိုအင်တိုင်းအားတိုင်းမတိုးချဲ့တင်သေးတဲ့အချိန်ကာလဖြစ်ပါတယ်။အလုပ်ထဲမှာဆိုရင်အထက်လူကြီးနဲ့ဆရာသမားနဲ့ကိုနဲ့ရုပ်တရက်မမျှော်လင့်မနဲ့အဆင်မပြေမှုတွေဖြစ်တတ်တယ်။အထက်လူကြီးကြောင့်ကို့မှာအလုပ်ကိုင်းနေရာတိုင်ခင်းတွေရုပ်တရက်မမျှော်လင့်မနဲ့အဆင်မပြေဖြစ်မှုတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။ဒါတော့ဒီကာလမှာပြိုကျရင်ပြိုချရမယ့်ကံကြမ္မာနမိတ်ကြတဲ့အတွက်ဒီကာလမှာဆိုရင်တော့တနင်္ဂနွေသားသမီးတွေရဲ့အလုပ်ကိုင်းတွေတနင်္ဂနွေသားသမီးတွေရဲ့ငွေကြေးတွေစီးပွားရေးတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်အနေငယ်ထင်းငော့ခြင်းတို့ကြံ့ကြာခြင်းတို့ခက်ခဲခြင်းတို့ကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီတိုင်းမှာတနင်္ဂနွေသားသမီးတွေအတွက်လောဘမကြီးနဲ့ပေါ့နော်လောဘမကြီးနဲ့လောဘတရားကြောင့်ဆုံးချုံတတ်တယ်လောဘတရားကြောင့်နစ်မြုပ်တတ်တယ်လောဘတရားကြောင့်ပျက်စီးတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကမီးတို့လျှက်စစ်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကင်တွယ်တာတွေပါလေဆိုရင်အထုသတိထားပါနော်ဓာတ်လိုက်တာတို့လျှက်စစ်ဝါယာကြိုးတွေ short ဖြစ်တာတို့ဒါမျိုးတွေကြုံတွေ့ရတတ်တယ်နောက်တစ်ခုကသဘာဝဘေးအန္တရာယ်လေးတွေနဲ့မမျှော်လင့်မနဲ့ကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဟောတနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာခဲလေသမားတဲ့ရကြဆိုတဲ့ကိန်းမျိုးနဲ့လည်းကြုံတယ်နောက်တစ်ခုကဘရင်ရဲ့မကိုက်တခုလုံးမကိုက်ဆိုတာဒီတတ်ရဖူးပေါ့နော်ဘရင်ရဲ့မကိုက်တခုလုံးစံစေးပလုံးဖြစ်သွားတယ်လို့ယုတ်တိရဲ့မမျှော်လင့်မနဲ့အစိုးတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒီတိမ်မှာကိုယ့်ကိုဒုက္ခပေးမဲ့ပုံကိုဒီအထက်လူကြီးတို့ဆရာသမားတို့နောက်အိမ်မှာဆိုရင်လည်းကိုယ့်ရဲ့အိမ်ရဲ့အကြီးအကဲတို့နဲ့အဆင်မပြေဖြစ်တတ်တယ်အခက်အခဲကြုံတွေ့ရတတ်တယ်ဒါကြောင့်မလို့ကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအထက်လူကြီးတွေဆရာသမားတွေနဲ့အဆင်ပြေအောင်နေထိုင်သင့်တယ်အထက်လူကြီးဆရာသမားတွေနဲ့ပြည့်ပြည့်လဲလဲဖြစ်အောင်ကြိုးစားအားထုတ်သင့်တဲ့အချိန်ကာလဖြစ်ပါတယ်လောင်းကစားကြောင့်ငွေကုန်ကြီးကြများခြင်းတွေကြုံတွေ့ရတတ်တယ်။ကြောင့်နှလုံးသုံးလုံးဘောလုံးပွဲလောင်းကစားစတဲ့လုပ်ငန်းတွေကိုလုံးဝသတိထားပြီးတော့ရှောင်ကျဉ်သင့်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီထဲမှာတနင်္ဂနွေသားသမီးတွေအတွက်အဓိကတော့သတိတရားထက်ပိုပြီးတော့သာလွန်တဲ့အဆောင်ရရားမရှိဘူးလို့ပြောမယ်ဆိုရင်တော့ပြောလို့ရပါတယ်။အဲ့တော့အဖက်ဖက်ကနေသတိထားပါအရာရာကိုသတိထားပါပြဿနာတွေအခက်အခဲတွေအတိုက်ခံတွေအမှုအကင်းတွေအားလုံးဒီအစီအစဉ်မရှိဘဲနဲ့ရုပ်တရက်ထပြီးတော့ကောက်ခံငင်ကဖြစ်တတ်တဲ့အချိန်ကာလဖြစ်နေလို့ပါပဲနော်။ယုတ်တရက်မမျော်လင့်မဲနဲ့အမှုဖြစ်တတ်တယ်။ယုတ်တရက်မမျော်လင့်မဲနဲ့ငွေကြေးဥစ္စာဒနာတွေဆုံးရှုံးတတ်တယ်။မမျော်လင့်မဲနဲ့အိမ်အောင်ကွဲတာတွေပါလေဖြစ်တတ်တယ်။ကိုချစ်ခင်တဲ့လူတွေနဲ့ဝေးကွာသွားတာမျိုးတွေကြုံတွေ့ရတတ်ပါလေနော်။ဒါအဖက်ဘက်ကနေပြီးတော့ယုတ်တရက်ပြဿနာဝင်လာနိုင်တဲ့အတွက်သတိထားပြီးတော့ပြုမှုပြောဆိုနေထိုင်သင့်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအခြေရေးအိမ်တော်ကြီးနဲ့ပတ်သက်ရင်လည်းပဲဒီမှာဇောက်ထိုးကြီးကြာနေတာပေါ့။အဲ့တော့ရောင်းတဲ့တယောက်အဆင်မပြေဖြစ်တတ်တယ်။ရောင်းတဲ့တယောက်
မခေါ်မပြောဝေးကွာတယ်လို့ကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ရုပ်တရည်အိမ်ောင်ရည်တွေရုပ်တရည်အခြေရည်တွေပြိုကွဲပျက်စီးတာမျိုးတွေကြုံတွေ့ရတတ်တဲ့အထူးသတိထားပါနော်။ဒါတနည်းကလေးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်ကတော့အဖြူရောင်အနဲ့ရောင်အကျိုးပေးပါတယ်။အဲ့တော့ကိုမအကြောင်းကြီးကကိစ္စရှိတဲ့အခါအဖြူရောင်လေးတွေအနဲ့ရောင်လေးတွေဝတ်သွားပါနော်။ဒီတို့တာတို့ကံစားမဲတို့တာတို့ဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေခွန်စားနှစ်စုံတို့နှစ်စားတို့ခွန်စုံတို့စားတဲ့ဒီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကိုယ်ရေခေါင်ဆွဲကတ်လူပူတော်ပြီးတော့ဆူတောင်းလိုက်ပါ။တနင်္ဂနွေသားသမီးတွေကြုံတွေ့ရမယ့်အညံ့အခိုက်ကလေးတွေအားလုံးပြေပြောက်ပြီးတော့ကံကောင်းခြင်းတို့လက်ပွင့်ခြင်းတို့လက်ရွှင်ခြင်းတို့အောင်မြင်ခြင်းတွေဖြစ်စေမှာဖြစ်ပါတယ်နော်။ဒါတော့တနင်္ဂနွေသားသမီးတွေဒီဘက်တာကာလမှာကြုံတွေ့ရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့တနင်္ဂနွေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့အာကွင်းသာဘယင်မတပားရဲ့တင်ကြတာနမိတ်ဖြစ်ပါတယ်။ဘယင်မအောင်မြင်မှုတွေကိုကိုးစားပြုတဲ့ငါးတောင်းကျယ်တင်ကေတာကိုလက်ထဲမှာကင်ထားတဲ့အင်မတန်မကိုအေဂျင့်စွာနဲ့เนาะထိုင်နေတဲ့ဗဟိမတစ်ပါးရဲ့တင်ကေတာနမိတ်ဖြစ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေအားတဲ့ဒီကာလမှာစိတ်ချမ်းသာစရာတွေတစ်ခုပြီးတစ်ခုကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တယ်။လူချစ်လူခင်အင်မတန်ပေါင်းများပေါင်းများမဲ့အချိန်ကာလဖြစ်တယ်။ဒါတို့ကကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာအဖက်ဖက်ကနေပြီးတော့အစဉ်ပြေလာပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်ကျမ်းမာရေးကောင်းမယ်။ကျမ်းမာရေးစိုးစိုးရွားရွားအညာခိုက်တယ်ជីတိမမအညာခိုက်တယ်လုံးဝမရှိပါဒါကြောင့်ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေကိုတဲ့အင်တိုင်းအားတိုင်းတိုးချဲ့ပြီးတော့လောက်ကင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်မျိုးရစီးပွားရေးတွေမျိုးရလုပ်ငန်းဆောင်တာတွေကိုအင်တိုင်းအားတိုင်းတိုးချဲ့တဲ့အချိန်ကာလဖြစ်ပါလေတနင်္လာသားသမီးတွေအတွက်ရုပ်တရက်မမျှော်လင့်မဲနဲ့မိမိတို့ရဲ့နေအိမ်မှာအလူကိစ္စတွေမင်္ဂလာကိစ္စတွေပေါ်ပေါက်တတ်ပါတယ်အင်မတန်ကောင်းပါတယ်နောက်တစ်ခုကကျမရဲ့ညံ့နေတဲ့တနင်္လာသားသမီးတွေဆိုရင်စေယုံစေကန်းဆရာဝန်ဆရာမကုသပြီးတော့တက်တာပြောက်ကင်းရတာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ဒီကလာမှာတနင်္လာသားသမီးတွေအတွက်ထူးခြားချက်ကတော့မိษွေကောင်းတွေအပေါင်းအသင်းကောင်းတွေတငယ်ချင်းကောင်းတွေပေါ်ပေါက်တတ်တယ်။မိษွေကောင်းအပေါင်းအသင်းကောင်းတငယ်ချင်းကောင်းတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကာလကြာရှည်နှိမ့်ညွတ်နေတဲ့ငွေကြေးတွေကာလကြာရှည်ထင့်ငွက်နေတဲ့ငွေကြေးတွေရုပ်တရက်ပြန်ပြီးတော့ပေါ်ပေါက်လာတာမျိုးတွေကြုံရတတ်တယ်။အဲ့တော့ရစရာကြီးလို့ရစရာကြီးတဲ့ပတ်သက်နေမရဘူးစိတ်ဓာတ်ကျနေတဲ့တနင်္လာသားသမီးတွေဆိုရင်လွယ်လွယ်ကူကူပြန်လဲရရှိလာတာမျိုးတွေကြုံရတတ်တယ်အဆက်အသွယ်တွေရလာတာမျိုးတွေကြုံတွေ့ရတတ်ပါတယ်เนาะအဲ့တော့ဒီချိန်မှာအဓိကတော့တနင်္လာသားသမီးတွေအတွက်ကြွဲဝါခြင်းချမ်းသာခြင်းကိုညွှန်ပြအဲ့တော့အဖက်ဖက်ကနေပြီးတော့စိတ်ချမ်းသာစရာတွေကြုံရတတ်တယ်အဖက်ဖက်ကနေပြီးတော့ငွေကြေးဥစ္စာဒနာကြွဲဝါခြင်းတွေချမ်းသာခြင်းတွေအလောက်ကံအခွင့်ရခွင့်လန်းတွေကြွဲဝါခြင်းတွေအလောက်ကံအခွင့်ရခွင့်လန်းတွေအောင်မြင်မှုတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တနင်္လာသားသမီးတွေရဲ့နေအိမ်ကိုရဝေးရနေပြီးတော့မိသားစုတွေဆွေမျိုးသားချင်းတွေအလေပန်းရောက်ရှိလာတာမျိုးတွေကြုံတွေ့ရတတ်ပါတယ်เนาะအဲ့တော့ဒီကလာမှာတနင်္လာသားသမီးတွေအတွက်အလုပ်အကိုင်းနေရာထိုင်ခင်းကြာနာခြင်းအောင်မြင်ခြင်းတွေရတတ်တယ်စီးပွားရေးလုပ်ငန်းဆောင်တာတွေအဆင်ပြေမှုတွေရတတ်တယ်နောက်မိကောင်းဆွေကောင်းတွေရတာမျိုးတွေကြုံမယ်ကိုယ်နီးပေးလန်းပြလှုပ်ပေးမယ်မိဆွေအပေါင်းအသင်းဆရာသမားတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ကိုယ့်ရဲ့နေကိုယ့်ရဲ့အဝင်အဝိုင်းကိုယ့်ရဲ့ပတ်ဝန်းကျင်မှာပါတီကိစ္စနေရာထိုင်ခင်းကိစ္စတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်เนาะအဲ့တော့အဖက်ဖက်ကနေကောင်းနေတဲ့တနင်္လာသားသမီးတွေအတွက်ဒီကာလမှာပျော်ပျော်နေပါစိတ်ညစ်စရာတွေစိတ်ဆင်းရဲစရာတွေမတွေးဘဲနဲ့ကိုယ်လုံးတင်လုံးထိုက်တဲ့လုပ်ငန်းဆောင်တာတွေကိုအင်တိုင်းအားတိုင်းလုပ်မယ်ဆိုရင်ပေကြပေါ့အောင်မြင်မှုရတတ်ပါတယ်တနင်္လာသားသမီးတွေအတွက်အထူးအခြားဆုံးကတော့အနာဂတ်အတွက်ပေါ့နော်အနာဂတ်ဆိုတာရှေ့ဆက်သွားမဲ့လုပ်ငန်းစဉ်တွေအနာဂတ်တွေအတွက်ကောင်းမွန်တဲ့လမ်းကြောင်းတွေပေါ်ပေါက်တတ်တယ်ကောင်းမွန်တဲ့စီမံကိန်းတွေပလန်တွေချမှတ်ရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီချိန်မှာကျမရေးကြည့်မလားကောင်းပါတယ်ဒီဘဝရေလုပ်ငန်းဆောင်တာတွေအဖက်ဖက်ကနေပြီးတော့အစဉ်ပြေလာမဲ့ကံတာတာမျိုးရှိပါတယ်အဲ့တော့တင်းတော်သားသမီးတွေအတွက်အဓိကကတော့အခက်ခဲကတော့လွမ်းဆွေးခြင်းကြောင့်တဲ့အလွမ်းနေပေါ့အလွမ်းနေအဆွေးတွေပေါ့နော်အလွမ်းနေအဆွေးတွေဘေးမှာထားပေါ့နော်တင်းတော်သားသမီးတွေဒီမှာထိုင်ပြီးတော့လွမ်းဆွေးနေတာအဲ့တော့ကိုယ်အနေနဲ့အလွမ်းနေအဆွေးတွေကြောင့်အလုပ်အကိုင်းတွေအဖက်ဖက်ကနေပြီးတော့နှောင့်နှေးကြံ့ကြာခြင်းတွေကြုံတွေ့ရတတ်ပါတယ်ကိုယ်ကကံတာတာကတော့ကောင်းတာပေါ့ကိုယ်ကလုပ်ငန်းဆောင်တာတွေအောင်မြင်နိုင်တာပေါ့အဲ့မကွာထိုင်ပြီးတော့လွမ်းနေမယ်ဆိုရင်တော့เนาะအလုပ်အကိုင်းကြံစီတယ်ပြပြတတ်ပါလေအဲ့တော့လွမ်းတော့လွမ်းပေါ့เนาะနည်းနည်းလေး limit လေးနဲ့လွမ်းဖို့အကြံပေးခြင်းပါလေအဲ့တော့ငယ်ပြသူတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကံတာတာဆိုရင်လည်းအင်မတန်ကောင်းတယ်ချစ်သူနဲ့လက်ထပ်ရတာမျိုးတွေကြုံမယ်ကိုယ့်ရဲ့အိမ်တော်ဘက်တွေကိုယ့်ရဲ့လင်ယောက်ျားတွေကိုယ့်ရဲ့ဇနီးမယားတွေနဲ့ပြန်လည်စုံစည်းပေးရတာမျိုးတွေကြုံတွေ့ရတတ်ပါလေเนาะအဲ့တော့ဒီကလာမှာတင်းနာသားသမီးတွေအတွက်အကျိုးပေးတဲ့အယောင်အနေနဲ့အနဲ့ရောင်အဝါရောင်အကျိုးပေးပါလေဒီတော့တာတို့ကန်စမ်းမဲ့တို့တာတို့ဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေဟာငါးအစာခုနှစ်အစုံတို့ခုနှစ်အစာငါးအစုံတို့စတဲ့နံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနွားနှုတ်တပံွက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါ
အញ្ញံကိုင်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဒါတနင်္လာသားသမီးတွေကြုံတွေ့ရမယ်ကံကြမ္မာအစိုးကောင်းများတွေတဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်တော့တနင်္လာသားသမီးတွေအဖက်ဖက်ကနေအစဉ်ပြင်းမဲ့ကံစားတာမျိုးရှိတယ်ဒါပေမဲ့နည်းနည်းတော့အလွမ်းလေးလျှော့ပါနော်ထိုင်လွမ်းမနေနဲ့လွမ်းလွမ်းနဲ့ဆွဲတဲ့အစဉ်ဆွဲတဲ့အထက်ပါသွားအောင်မယ်နော်အလွမ်းလေးတွေတော့နည်းနည်းလျှော့ပါဆက်လက်ပြီးတော့အင်္ဂါသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်အင်္ဂါသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ကွက်ပလားတစ်လုံးနဲ့မှာငားဝင်နေတာပေါ့နော်အဲ့လိုဒီလူလင်ကတေချာကြည့်ပြီးတော့စိတ်ချမ်းသာပျော်ရွှင်နေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်နောက်မှဆိုရင်လည်းမျက်ကြည်တစ်စင်းပေါ့နော်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့အင်္ဂါသားသမီးတွေကတဲ့ဘာကိုညွှန်ပြတာလဲဆိုတော့ဒီအချိန်မှာကိုယ့်ရဲ့ကွက်ပလားလေးကိုကိုလိုရှိတဲ့အရာတွေတစ်ခုပြီးတစ်ခုရောက်ရှိလာတတ်တာပေါ့ကွာငါလိုချင်တယ်လို့ပြောလိုက်တာနဲ့ငါကခွက်တဲ့ကိုပလုံးဆိုရောက်လာတဲ့နမိတ်လို့တတ်မှတ်တာပေါ့နော်ဒါကြောင့်အင်္ဂါသားသမီးတွေအတွက်လိုချင်တဲ့အခွင့်အရေးတွေအခွင့်အလမ်းတွေကိုလိုက်ပြီးတော့ရှာစရာဖွေစရာတော့မလိုအလိုလိုနေနဲ့ကိုယ့်ချီကိုရောက်လာတတ်ကွာအလုပ်တစ်ခုလိုချင်လိုက်တာလို့တောင်းတလိုက်တာနဲ့တကယ်ချင်းကပုံဆက်လာတယ်အာဟိုမှာအလုပ်ခေါ်နေတယ်လေးတဲ့နင်းသွားမလျှောက်ဘူးလားဘာညာဆိုအဲ့လိုပေါ့ကိုကစိတ်ကူးလေးတာစိတ်ကူးလိုက်တာနဲ့ကိုအဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်နောက်တစ်ခါကိုကငွေချင်းနဲ့ပတ်သက်ပြီးတော့ကိုကလိုချင်တယ်အဲ့တော့ငွေပေးတဲ့လူနဲ့တန့်တွေ့တာမျိုးဖြစ်တတ်တယ်ကိုကငွေရှာနေတယ်အဲ့တော့ငွေပေးမဲ့လူနဲ့တန်တွေ့ကိုကလည်းငွေရနော်အဲ့လိုမျိုးအစဉ်ပြေခြင်းတွေကြုံတွေ့ရတတ်တယ်အဲ့တော့အဖက်ဖက်ကနေပြီးတော့ကိုလိုရှိတဲ့အရာတွေရရှိတတ်တယ်ကိုလိုရှိတဲ့အရာတွေသတင်းကောင်းကြားတတ်နောက်တစ်ခုကအင်္ဂါသားသမီးတွေတော့ပိုင်ပိုင်နိုင်နိုင်ဖြစ်သွားမဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်နော်ပိုင်ပိုင်နိုင်နိုင်တော့အလုပ်တွေမသေးမချာဖြစ်နေတယ်ရမလားမရဘူးလားဖြစ်မလားမဖြစ်ဘူးလားပေါ့နော်အဲ့လိုမသေးမချာဖြစ်နေတဲ့ကိစ္စတွေအဲဒီရက်ကာလမှာသေချာသွားတာမျိုးအချမ်းမချာဖြစ်သွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်နော်နောက်ဒီနမိတ်ကဘာကိုညွှန်ပြတာလဲအခြေရဲ့အိမ်တော်ရင်းနဲ့ပတ်သက်ရင်တိုက်ရိုက်ကံတာတာကောင်းတဲ့ကံကြမ္မာမျိုးရှိပါတယ်။ဒါကြောင့်မလို့အင်္ဂါသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့သေစာကြောင်တဲ့ကိစ္စ၊မင်္ဂလာကိစ္စ၊နောက်ကိုချစ်တဲ့လူကိုဖွင့်ပြောမယ်လို့ရည်ရွယ်ထားတဲ့ကိစ္စတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အကြံတစ်အကြံအသက်အကြံစီတစ်ပေါ်မယ်တဲ့။အဲ့ဒီအကြံစီတစ်ကိုလိုက်လုံရင်လုံရင်လည်းရုပ်တရက်မမျှော်လင့်မနဲ့အောင်မြင်သွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ကိုကအကြံစီအဟောင်းမဟုတ်ဘူးအကြံစီအသက်ပေါ့။ရုပ်တရက်ရေချိုးရင်ပဲဖြစ်ဖြစ်လမ်းချောင်ရင်ပဲဖြစ်ဖြစ်နော်အဲ့လိုမျိုးလေးတွေပေါ့အကြံစီတွေရုပ်တရက်လင်းလက်ပြီးတော့ပေါ်ပေါက်လာတာမျိုးတွေဂျုံတွေ့ရတတ်တယ်။အဲဒီကို့မှာပေါ်ပေါက်လာတဲ့အကြံစီအစ်စ်ကိုလိုက်လို့ရအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီချိန်မှာသတိထားမှာတော့အင်္ဂါသားသမီးကအစအနောက်တန်ခြင်းကြောင့်ဒုက္ခရောက်တတ်တယ်ပေါ့နော်။အဲ့တော့သူများတွေကိုမိသားစုတွေကိုလိုက်ပြီးတော့အစအနောက်မတန်နဲ့နော်။အစအနောက်တန်လို့တယောက်နဲ့တယောက်ပြဿနာရှင်းရတာလို့နော်။အဲ့လိုမျိုးလေးတွေဂျုံတွေ့ရတတ်တယ်။အကြည်သားတန်လို့ရံများတတ်တယ်ပေါ့နော်။ကိုယ့်ရဲ့ချစ်သူကိုကိုယ်ကကြည်သားလိုက်တာကြည်သားရင်းနဲ့ပြန်မခေါ်မပြောနိုင်အဲ့လိုမျိုးတွေဖြစ်သွားတာမျိုးတွေဂျုံတွေ့ရတတ်တယ်။အဲ့တော့ငယ်ရွယ်သူတွေရဲ့အခြေအနေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ထူးခြားချက်တစ်ခုတော့ရှိတာပေါ့။အဲ့တော့အင်္ဂါသားသမီးတွေကပါလဲဆိုတော့တဲ့ကိုယ့်ရဲ့အနီနာကအင်မတန်ကိုယ့်ဘဝမှာကောင်းမွန်တဲ့လူကိုကိုယ်ကဥပ္ပခါပြုထားပြီးတော့တဲ့အဝေးကကိုယ့်ကယူမဆိုင်တဲ့လူကိုလှမ်းပြီးတော့တန်းတနေတာတို့လှမ်းပြီးတော့တရိယာနေတာတို့လှမ်းပြီးတော့မျောလင့်နေတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်အခြေအနေနဲ့ပတ်သက်ရင်ကိုယ့်အနီနာကိုယ့်ဘဝမှာကောင်းတဲ့ချစ်သူကိုကိုယ်ကပြစ်ထားမိသလိုဖြစ်တတ်တယ်။ကိုယ့်ဘဝမှာအင်မတန်ကောင်းတဲ့ကိုယ့်ရဲ့အိမ်တော်ဘက်ကိုကိုယ်ကယူမဆိုင်သလိုဖြစ်တတ်တယ်။အဲ့တော့ဘာမဟုတ်တဲ့အဝေးကကိုယ်ကလည်းဂယုမဆိုင်ဘူးကိုယ်ကလည်းအတိအမှန်မပြူကိုယ်ကလည်းသတိမရအဲ့လူဟိုကိုကသွားပြီးတော့တန်းတပြီးတော့နေတာတို့မျောလင့်ပြီးနေတာတို့ချစ်ခင်နှစ်သက်ပြီးနေတာမျိုးတွေကြုံတွေ့ရတတ်တယ်တဲ့ဒါကြောင့်အဲ့ဒါလေးတွေတော့သတိထားပါတော့အခြေရဲ့အိမ်တော်ကြီးကတော့တိုက်ရိုက်အားဖြင့်အင်္ဂါသားသမီးတွေအတွက်အင်မတန်ကောင်းတဲ့ကံတာတာမျိုးရှိပါတယ်အဲ့တော့ဒီချိန်မှာအင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အယောင်တွေနဲ့အနီရောင်အပြာရောင်အကျိုးပေးပါတယ်နော်အဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကအနီရောင်လေးတွေအပြာရောင်လေးတွေဝတ်သွားပါတော့စောင်းသွားပါကံတမ်းမဲထိုးတာတို့ထီထိုးတာတို့ဝါသနာပါတဲ့တို့ရဲ့မိတ်ဆွေတွေဟာတင့်အစ6ဆုံးတို့6အစ1ဆုံးတို့စတဲ့ထီနဘက်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံတို့ခေါက်ဆွဲကတ်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံအခိုင်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့အင်္ဂါသားသမီးတွေတပတ်တာကာလမှာကြုံတွေ့ရမဲ့ကံကြမ္မာအစိုးကောင်းများတွေဒုက္ခကျယ်ပွင့်အဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အင်္ဂါသားသမီးတွေကအနည်းရလူကိုဂယုဆိုင်လိုက်ပါတဲ့နော်အစစရအစဉ်ပြေသွားပါလိမ့်မယ်နော်တကယ်တကယ်ရွေးချယ်တရားရှင်တော့အနည်းရလူပဲရွေးချယ်လိုက်ပါဗုဒ္ဓဘာသာမိတွေတော့ကြာလာတဲ့တေရောနမိတ်ကတော့ Zestar ဆိုတာဒူဝင်ကျဲဆိုတဲ့နမိတ်ကြာပါတယ်နော် Zestar ဆိုတာဒူဝင်ကျဲနမိတ်ကြာတယ်အဲ့တော့ဒူဝင်ကျဲဆိုတာကျွန်တော်တို့လမ်းပြကျဲလို့အဓိပ္ပာယ်ရပါတယ်ကျွန်တော်ကပင်လယ်ထဲမှာဆိုရင်ဒူဝင်ကျဲကိုကြည့်ပြီးတော့ခရီးတွေနေရတယ်တောတွေတောင်တွေထဲမှာလမ်းပြောင်းနေပြီဆိုရင်အဲ့ဒီခုနှစ်ဆင်ကျဲကိုကြည့်ပြီးတော့ခရီးနေရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒူဝင်ကျဲထဲမှာမှအင်မတန်မှတွန်းလင်းခြင်းအင်မတန်မှတောက်ပခြင်းအမှန်မှာပွင့်လန်းခြင်းဆိုတဲ့ကျယ်ကြီးတစ်လုံးလင်းလက်နေတဲ့တင်ဂိတာနမိတ်ဖြစ်တယ်။ကဘာမျိုးရေရေလောင်းပြီးတော့စိမ့်လန်းဆိုပြေနေတဲ့တင်ဂိတာနမိတ်ဖြစ်တယ်။နောက်မှာငှက်ကလေးတစ်ကောင်ရှိနေတယ်။ကောင်းကင်မှာကျယ်ရဲ့အလင်းရောင်တွေနဲ့လင်းလက်တောက်ပနေတဲ့တင်ဂိတာနမိတ်ဖြစ်ပါလေ။အဲ့တော့ဘုရုသာသမီးတွေအတွက်ဒီချိန်မှာဆိုရင်တော့မျောလင်းချက်တွေပေါ့နော်။ကိုမျောလင်းနေတဲ့အရာတွေတကူပြီးတကူရောက်ရှိလာတတ်တဲ့အချိန်ကာလဖြစ်ပါလေ။
မျောလင်းချက်အတွက်သတင်းသကားကောင်းနေရပိုင်းတွေမှာရရှိတတ်တယ်။ဟိုကနိုင်ငံသားနဲ့ပတ်သက်ပြီးတော့ခရီးသွားဖို့ကြံစည်နေတယ်။ဖြစ်မဖြစ်စိုးရိမ်ပူပန်နေတယ်ဆိုရင်ရပိုင်းတွေမှာသတင်းကောင်းနေပြန်ပြီးတော့ကြားရတာမျိုးတွေကြုံတွေ့ရတတ်တယ်။ဟောနာမကြီးသမင်းငတ်ဂိမ်းစီတာပေါ့နော်ဗိုလ်ဒုသားသမီးတွေကပတ်သက်နေအများကြီးရှိတယ်ပတ်သက်နေအများကြီးရှိတယ်။ဒါပေမဲ့တဲထဲမှာပြစရာတပြားတစ်ချက်မှမရှိဖြစ်နေတတ်တယ်။ဒါဗိုလ်ဒုသားသမီးတွေရဲ့ကံတရားအဲ့လိုဖြစ်။အာချမ်းသာတယ်နော်ပတ်သက်နေအများကြီးရှိတယ်။ပိုင်ဆိုင်မှုတွေလည်းအများကြီးရှိတယ်။ပဒံတသိန်းသိန်းတော့လက်ထက်မှာပြတ်တယ်လို့ဖြစ်လို့သူများကြီးကိုအမေပေးပါအောင်အဖေပေးပါအောင်ဒါမျိုးတောင်းတုံးရတတ်တဲ့အခြေအနေတွေငွေကုန်ကြီးကြများပြီးတော့ငွေပြတ်တောက်သွားတာမျိုးတွေကြုံတွေ့ရတတ်ပါလေ။နောက်ကံကြမ္မာပွင့်လန်းနေအဖက်ဘက်ကနေအစဉ်ပြေခြင်းတွေကြုံတွေ့ရတတ်တယ်။နောက်ရေနမိတ်ဖြစ်တဲ့အတွက်အေးချမ်းခြင်းလို့ငြိမ်းချမ်းခြင်းတွေကိုယ့်စီကိုရောက်ရှိလာတတ်တယ်။နောက်ပန်းခင်းတဲ့လမ်းလိုပဲတဲ့ကိုလုံးနေတဲ့အလုပ်ကိုင်းတွေကိုယ့်ရဲ့ယာတုကိစ္စတွေကိုယ့်ရဲ့အကြံစီကိစ္စတွေအားလုံးအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါမှမဟုတ်ဘုရိုးသားသမီးတွေအတွက်အရေးကြီးဆုံးကဒီချိန်မှာမျောလင်းချက်ထားပါယုံကြည်ချက်ထားပါအလောက်ကိုင်းတွေအကြံစီတွေစိတ်ကူးတွေကိုနော်တကယ်ကိုယုံကြည်ချက်ခိုင်ခိုင်မာမာနဲ့လုပ်မယ်ဆိုရင်သေချာပါအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကို့အိုးအိမ်တိုက်တာအဆောက်အုံမှာတဲ့ကြုံတွေ့နေရတဲ့ရေနဲ့ပတ်သက်တဲ့အခက်အခဲလေးတွေပေါ့နော်ရေပိုက်နဲ့ပတ်သက်တဲ့အခက်အခဲလေးတွေဒါအဆင်ပြေသွားတာမျိုးတွေကြုံတွေ့ရတတ်တယ်။နောက်ဘာသာရေးနဲ့ပတ်သက်ပြီးတော့လုပ်နေတဲ့မိတ်ဆွေတွေပေါ့နော်အဋိဋ္ဌံတွေဝင်နေတဲ့မိတ်ဆွေတွေတရားဓမ္မဝင်နေတဲ့မိတ်ဆွေတွေဓမ္မအလင်းဉာဏ်ပညာအလင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်လို့ဘာသာရေးကိုစိုက်လိုက်မှတ်တတ်လုံးမဲ့ဆိုရင်ဒေတာဘအောင်မြင်ရတတ်တယ်။နောက်စာပေဂီတအနုပညာပေါ့နော်။အဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်ရင်ထွန်လင်းခြင်းတောက်ပါခြင်းအောင်မြင်ခြင်းတွေရတတ်တယ်။အဲ့တော့စာအုပ်ထုတ်မယ်လို့စိတ်ကူးနေတဲ့ဆိုရင်ဒီရက်ကလေးကောင်းတာပေါ့။အခွေထုတ်မယ်၊တချင်းထုတ်မယ်စသည်ဖြင့်ပေါ့နော်။အဲ့လိုမျိုးစီစဉ်နေတဲ့ကိစ္စတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အလုပ်အကိုင်လုပ်နေတဲ့ဗုဒ္ဓဘာသာသမီးတွေဆိုရင်အလုပ်အပြောင်းရွှေ့တွေနေရာထိုင်ခင်းအပြောင်းရွှေ့တွေဖြစ်တတ်တယ်။ဒီနေရာနဲ့ခြားနေရာကိုပြောင်းရတာလို့ရွှေ့ရတာလို့အလုပ်အကိုင်နေရာထိုင်ခင်းအပြောင်းလဲတွေအပြောင်းရွှေ့တွေဖြစ်တတ်တယ်။အဲ့ဒီအပြောင်းရွှေ့တွေအပြောင်းလဲတွေဟာအင်မတန်မှကောင်းတဲ့အပြောင်းလဲတွေကောင်းတဲ့အပြောင်းရွှေ့တွေဖြစ်ပါလေ။အဲ့တော့စီးပွားရေးလိုငွေကြေးနဲ့ပတ်သက်ရင်အစဉ်ပြေခြင်းအောင်မြင်ခြင်းဖြစ်မယ်။ငွေကုန်ကြီးကြအင်မတန်များတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်ကိုယ်မှရှိတဲ့ကိုယ်မှပိုင်ဆိုင်တဲ့ငွေကြေးတွေအားလည်းအကြောင်းမရှိအကြောင်းရှာပြီးတော့ငွေတွေထွက်နေတာတွေငွေတွေကုန်နေတာမျိုးတွေဖြစ်တတ်ပါလေ။အဲ့တော့အခြေရေးနဲ့ပတ်သက်တဲ့ကံအိမ်တော်ရေးနဲ့ပတ်သက်တဲ့ကံသာသာမှာဆိုရင်တော့ကိုယ့်ချစ်သူရဲ့ကူညီပံ့ပိုးပေးမှုကိုယ့်အိမ်တော်ဘက်ကကိုယ့်ဘက်မှာကူညီပံ့ပိုးပေးမှုကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်အင်မတန်ကောင်းတဲ့ဒီဘဝရဲ့လုပ်ငန်းတွေရင်းနှီးမြှုပ်နှံတင်တဲ့အချိန်ကာလဖြစ်ပါတယ်။ဒီပါခကြီးနိုင်ငံသားခကြီးတွေစာပေဂီတနဲ့ပတ်သက်တဲ့အနုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာတဲ့ဘုရိုးသားသမီးတွေအတွက်လိုအပ်ချက်ကတော့အရာရာမှာပွင့်ပွင့်လင်းလင်းရှိဖို့ညွှန်ပြပါတယ်။အရာရာမှာပွင့်လင်းမှာအဖက်ဖက်ကနေပွင့်လင်းမှာနော်။ဖုံးကွယ်ထားတဲ့အရာမထားနဲ့။ပြုတ်ဝက်ထားတဲ့အရာတွေမထားနဲ့။အလုပ်လုပ်တဲ့အခါပွင့်ပွင့်လင်းလင်းလုပ်။အာဖုံးတာပြတာဟိုလူမသိသေးခြင်းဒီလူမသိသေးခြင်းတဲ့ကိစ္စတွေညလာလို့ချင်းဘုရိုးသားသမီးတွေကအဆင်မပြေဖြစ်သွားတတ်တယ်။ကြောင်ပိတ်လို့ထင်သလောက်မအောင်မြင်တာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဒီချိန်မှာဖဲရရင်တော့မှပွင့်ရိုက်တာပေါ့။ဟောပွင့်ပွင့်လင်းလင်းလုပ်မယ်ဆိုရင်ဧကံမုချအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီကာလမှာဘုရိုးသားသမီးတွေအတွက်အကျိုးပေးတဲ့အယောင်ကတော့အနီယောင်ရဲ့ညီညိုယောင်ရဲ့ကောင်းပါ။အဲ့တော့အကြောင်းချင်းကကိစ္စကြည့်တဲ့အခါအနီယောင်လေးတွေညီညိုယောင်လေးတွေဝစ်ပြီးတော့စောင်းသွားပါနော်။ဒီထိုးတာတို့ကံသမဲထိုးတာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေဘုရိုးသားသမီးတွေကကြတော့ဒီကာလမှာတေစာ၄စုံတို့၄စာတင့်စုံတို့စတဲ့တီနံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစီထမင်းကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ဒါတော့ဗုဒ္ဓဘုရားသမီးတွေကြုံတွေ့ရမယ်ကံကြမ္မာအစိုးကောင်းများအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေကဒီကာလမှာပွင့်ပွင့်လင်းလင်းလောက်ကင်ပါပွင့်ပွင့်လင်းလင်းကြံစီပါပွင့်ပွင့်လင်းလင်းကြိုးစားအထုတ်ပါနော်ဖုံးဖိပြီးတော့မလိမ့်တစ်ပတ်မလုတ်ပါနဲ့ကြာရှုံးမှုတွေကြုံတွေ့ရတတ်ပါလေနော်ကဲဆက်လက်ပြီးတော့ကြာသာပတေသာသမီများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါလေနော်ကြာသာပတေသာသမီတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ခွဲပလား၃လုံးရဲ့သင်္ကေတနမိတ်ဖြစ်ပါလေတဲ့အမျိုးသမီးတွေခွဲပလား၃လုံးကိုကင်မြောက်ပြီးတော့အောင်ပွဲခံနေတဲ့သင်္ကေတနမိတ်ဖြစ်ပါလေအဲ့တော့ခွဲပလား၃ခွဲပလားရဲ့အဓိပ္ပာယ်ကတော့ချစ်ချင်းမြတ်တာတရားတွေအေးချမ်းခြင်းတွေတိုးတက်ခြင်းတွေကိုကိုးစားပြုတယ်ဒါကျွန်တော်တို့ကုမ္ပဏီလုပ်ငန်းတွေပါလေပေါ့နော်ဒီလုပ်ငန်းတစ်ခုဂရိကိုပြုတာတွေအောင်မြင်သွားပြီဆိုရင်လူတွေကချီးရအောင်လုပ်ကြတာပေါ့ဒါအောင်မြင်တဲ့အထိမ့်မက်ကိုညွန်ပြတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နောက်တော့ကြာသပတေးသားသမီးတွေလည်းဒီအချိန်မှာဟိုမဟာမိတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်မဟာမိတ်ရတတ်တယ်နော်ကိုယ့်အတွက်ရဲဘော်ရဲဘက်တွေရတတ်တယ်ကိုယ့်ရဲ့စိတ်ခံစားချက်တွေကိုနားလည်ပေးမဲ့ကိုယ့်ကိုမြတ်တာပေးမဲ့မဟာမိတ်နော်ခေတ်စကားနဲ့ပြောမှဆိုရင်မိတ်ဆွေကောင်အပေါင်းအသင်းကောင်တကယ်ချင်းကောင်ရဲဘော်ရဲဘက်ကောင်တွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တဲတော်နမိတ်ရဆိုရင်ကြာသပတေးသားသမီးတွေကပူတွဲပေါင်းစပ်လုပ်ငန်းတွေတတူလုပ်ငန်းတွေခေပနာမအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါမျိုးကြာသာပတေးသားသမီးမိတ်ဆွေတွေထဲမှာလူအများနဲ့တော့ပေါင်းပြီးတော့လှုပ်ဖို့ပူတွဲပေါင်းဆက်ပြီးတော့လှုပ်ဖို့ကြံစီနေတဲ့မိတ်ဆွေတွေဆိုရင်
အင်မတန်မှအကျိုးပေးတယ်အင်မတန်မှကံကောင်းခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါပူးတွဲပေါင်းစပ်ပြီးတော့အောင်မြင်မှုရတဲ့သင်္ကေတနမိတ်ဖြစ်တယ်။နောက်စက်တူလုပ်ငန်းတွေရှယ်ယာလုပ်ငန်းတွေလူအများနဲ့ပူးတွဲပေါင်းစပ်တဲ့လုပ်ငန်းတွေအတွက်အခွင့်အရေးကောင်းတွေပေါ်ပေါက်တတ်တယ်အခွင့်အလမ်းကောင်းတွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကိုကိုရိုင်းအောင်လည်းကိုယ့်ရဲ့အလုပ်ထမ်းမှဆိုရင်ထူးထူးခြားခြားနော်ကိုယ့်ရဲ့လုပ်ဖို့ကိုင်းဖက်တွေရဲ့ကိုယ့်ရဲ့အထက်လူကြီးဆရာသမားတွေကိုယ့်ရဲ့လက်အောက်ငယ်သားတွေရဲ့ဂုံပြူချင်းပေါ့နော်ချီမွန်ထောပနာပြူချင်းကိုရကြည့်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲကိုယ့်ရဲ့အလုပ်ထမ်းမှဆိုရင်လူအများနဲ့ပူးတွဲပေါင်းစပ်ပြီးတော့လုပ်ကံရတဲ့လုပ်ငန်းတွေစက်တူလုပ်ငန်းတွေမှဆိုရင်ထူးထူးခြားခြားကိုယ်လှုပ်လိုက်တဲ့အတွက်ကိုယ်ကြိုးစားလိုက်တဲ့အတွက်အောင်မြင်သွားတဲ့အကြောင်းတွေကြုံမယ်။ဟောကိုကိုရိုင်းလည်းကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းနဲ့စုပေါင်းပြီးတော့အဖွဲ့အစည်းဖွဲ့ရတာတို့နော်အဖွဲ့အစည်းဖွဲ့ပြီးတော့ကြိုးစားရတာတို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်။ဒီတိုင်းမှာလိုအပ်တာကဘာလဲဆိုတော့ကိုယ့်ရဲ့မိတ်ဆွေကိုယ့်ရဲ့အပေါင်းအသင်းတကယ်ချင်းပေါ်မှာကိုယ့်ရဲ့ရဲဘော်ရဲဘက်ပေါ်မှာယုံကြည်စိတ်ရှိဖို့လိုအပ်တယ်ကိုကိုရိုင်းကလည်းယုံကြည်မှုကိုအလွဲသုံးစားမလုပ်ဘူးဆိုရင်ပို့ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အော်ဒီကလာမှာကြုံတွေ့ရတဲ့အပြောင်းလဲတိုင်းအပြောင်းလဲတိုင်းဒီကောင်းသောအပြောင်းလဲတွေဖြစ်တတ်ပါတယ်။နော်အဲ့တော့ဒီကလာမှာမဟာမိတ်ရမယ်အပေါင်းအသင်းတွေတိုးပွားတတ်တယ်။နော်ဂျာတာပရိသတ်သမီးတွေအောင်ပွဲခံရမယ်ကိုလိုချင်တဲ့အလုပ်တွေကိုလိုချင်တဲ့စီးပွားရေးတွေလုပ်ငန်းဆောင်တာတွေမှာအောင်မြင်မှုရတတ်တဲ့အချိန်ကလာတွေကြုံမယ်အခွင့်အရေးခွင့်လန်းတွေကြုံမယ်ကိုယ့်ရဲ့စိတ်ခံစားချက်တွေကိုယ်ခက်ခဲတွေကိုမျှဝေခံစားပေးမယ်မိတ်ဆွေကောင်ဆရာကောင်တမားကောင်တွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဝန်ထမ်းတွေဆိုရင်ယာတုတို့တာတို့လာစာတို့တာတွေကြုံတွေ့ရတတ်တယ်။ကုမ္ပဏီလုပ်ငန်းလုပ်နေတဲ့လူတွေလူအများနဲ့ပူးတွဲပေါင်းစပ်ပြီးတော့လုပ်ကံအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ဂျာတာပရိသတ်သမီးတွေအတွက်အမှန်တကယ်လိုအပ်တဲ့လိုအပ်ချက်ကတော့အတ္တမကြီးနဲ့တကူကောင်းမဆန်နဲ့အတ္တကြီးတဲ့အတွက်တကူကောင်းဆန်တဲ့အတွက်အခွင့်အရေးတွေဆုံးရှုံးတတ်တယ်။ကိုရတင်ရထိုက်တဲ့အောင်မြင်မှုတွေနှောင့်နှေးကြံ့ကြာသွားတာမျိုးတွေဖြစ်တတ်ပါတယ်။မေဘသူတွေရဲ့အခြေအနေအနေနဲ့ပတ်သက်တဲ့ကံကြမ္မာဆိုရင်တော့အင်ဗရာမစိတ်တိုင်းကြကောင်းမဲ့အခြေအနေကံတာမျိုးရှိတယ်။နော်ကိုလိုချင်တဲ့အခြေအနေမျိုးဖြစ်တတ်တယ်။ကိုယ့်ရဲ့ချစ်သူကကိုယ့်ဘာမှအင်ဗရာမနားလည်မှုရှိတဲ့ချစ်သူဖြစ်တတ်တယ်။ကိုယ့်ရဲ့အစဉ်မပြေတဲ့ကိုယ့်နဲ့ကိုယ့်ချစ်သူနဲ့အခြေအနေတွေကိုဘေးကမိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေဟာဝိုင်းဝန်းကူညီပံ့ပိုးပေးတဲ့အတွက်အခြေအနေအနေတွေပြန်ပြီးတော့အစဉ်ပြေသွားတာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်နော်။အဲ့တော့အဖက်ဘက်ကနေပြီးတော့ဂျာတာပရိသတ်သမီးတွေဟာကံတာတာကောင်းတဲ့အချိန်ကာလဖြစ်ပါတယ်။အဓိကတော့ပူးတွဲပေါင်းစပ်စတုလုပ်ငန်းတွေဆရာလုပ်ငန်းတွေမှာအင်တာမအကျိုးပေးပြီးတော့အောင်မြင်မှုရနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။အတ္တမကြည့်ဘူးတကူကောင်းမဆန်ဘူးဆိုရင်ပို့ပြီးတော့အစဉ်ပြေခြင်းအောင်မြင်ခြင်းတွေဖြစ်တတ်ပါတယ်နော်။ဒီကလာမှာကြာသာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့အကြောင်းပေါ့နော်။ကံကောင်းတဲ့အကြောင်းကတော့အဖြူရောင်ရဲ့အစိမ်းရောင်ရဲ့အကျိုးပေးပါတယ်။အဲ့တော့အကြောင်းချင်းကကိစ္စကြည့်တဲ့အခါအဖြူရောင်လေးတွေအစိမ်းရောင်လေးတွေဝတ်သွားပါစောင့်သွားပါ။ဒီတို့တာတို့ကံသမဲတို့တာတို့ဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေနှစ်စာလေးစုံတို့လေးစာနှစ်စုံတို့စတဲ့ခီနံဘက်ကိုရှာပြီးတော့ထိုးပါရသော်ပြချင်းကိုရောမြတ်ကြီးကိုလက်ဖက်တော့လက်ဖက်တော့ကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအကိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်ဒါတော့ဂျာသာပရိသတ်သမီးတွေအတွက်တပတ်တာကာလမှာကြုံတွေ့ရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ကဲရောနမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်စတူလုပ်ငန်းဆရာလုပ်ငန်းပူတွဲပေါင်းစပ်လုပ်ငန်းတွေပြေကြပါအကျိုးပေးမဲ့အချိန်ကာလဖြစ်ပါတယ်နော်ဂျာသာပရိသတ်သမီးများအတွက်ကဲရောဖတ်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်ကဲရောဖတ်ပေးပါမယ်နော်ဟုတ်ကြသားသမီးတွေ25ရက်6လနေပြီးတော့တရက်10လအတွင်းတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာအဆိုးအကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။တောက်ကြသားသမီးများအတွက်ပါနော်။တောက်ကြသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့တဝင်းဆိုတာလက်ကံကြမ္မာလှဲဘိန်းဆိုတဲ့နမိတ်ပါနော်။ကံကြမ္မာလှဲဘိန်းနဲ့ဆိုတာလှဲဘိန်းပေါ့။ကံကြမ္မာလှဲဘိန်းနမိတ်ဖြစ်ပါတယ်နော်။ကံကြမ္မာလှဲဘိန်းဆိုတဲ့အဓိပ္ပာယ်ကလေပတ်ချင်းကိုညွန်ပြတာပေါ့။လဲတာပေါ့။ရက်နေတာတွေအားလုံးလဲတော့4000ဆိုရင်မလဲဘူးသူကအဝိုင်းမလို့လဲတာပေါ့အဲဒါကြောင့်ဓမ္မဆက်ကဆက်ကြာဆိုလဲတာပေါ့ဓမ္မဆက်ကြာဆိုတရားကလှဲ့လေတယ်ပေါ့အဲ့ဒီအိဗယ်ပဲဒီမှာလည်းပဲကျတော့မှာဆိုရင်လည်းဝင်းရောက်ပေါ်ကျုံဆိုကံကြမ္မာရဲ့ဇဝိုင်းဆိုအဲ့တော့တောက်ကြသားသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ကလဲပတ်ချင်းဆိုတဲ့နမိတ်ဖြစ်တယ်အဲ့ဒါကိုဘလို့ညွှန်ပြတာလဲဆိုအပြောင်းလဲကာလလို့တတ်မှတ်တာပေါ့နော်အပြောင်းလဲကာလအပြောင်းလဲဖြစ်မယ်အချိန်ကာလဖြစ်ပါတယ်အဲ့တော့ဘာတွေပြောင်းလဲမှာလဲโอ้ยเนี่ยထိုင်ခင်းနေအပြောင်းလဲတွေဖြစ်တတ်တယ်ကိုနေတဲ့တိုက်ခန်းတွေပြောင်းရတာလို့ရွှေ့ရတာလို့ဂျုံတွေးရတတ်တယ်ကိုနေတိုင်းနဲ့အိမ်နေအခန်းတွေပြောင်းလဲရတာမျိုးတွေဂျုံတွေးရတတ်အလုပ်ထဲမှာဆိုရင်လည်းပဲဒီလက်ရှိနေရာနေပြီးတော့တခြားနေရာကိုပြောင်းရွှေ့ရတာမျိုးတွေဂျုံတွေးရတတ်တယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒီကာလမှာဆိုရင်တော့တောက်ကြသားသမီးတွေအတွက်အပြောင်းလဲသည်ဒေတာပေါင်းဂျုံရတတ်တယ်အဲ့ဒီအပြောင်းလဲတိုင်းအပြောင်းလဲတိုင်းဒီကောင်းသောအပြောင်းလဲဖြစ်မယ်အကျိုးပေးတဲ့အပြောင်းလဲဖြစ်မယ်အဆင်ပြေတဲ့အပြောင်းလဲတွေဖြစ်တတ်ဒါသူ့ရဲ့တဲတော်နမိတ်ကိုဖတ်တာပေါ့နော်ဒါကြောင့်ပြောင်းလဲခြင်းဆိုတာလဲပတ်ခြင်းပေါ့နောက်တစ်ခုကတောက်ကြသားသမီးတွေအတွက်ဒီကာလမှာဘာတွေထပ်ကြုံနိုင်နေလဲဆိုတော့ဂျမ်းဖြစ်နေတဲ့ကိစ္စတွေပေါ့နော်ဂျမ်းဖြစ်နေတဲ့ကိစ္စတွေစပြီးတော့လဲပတ်လာအလုပ်တွေမကောင်းစိတ်ညစ်နေတယ်ဟာဒီလိုကြီးကိုဆက်မလုပ်ချင်တော့ဘူးလို့တွေးနေတာ
အယုတ်ဒီကမပြောလိမ့်မနဲ့အလုတ်ဒီကပြန်ကောင်းလာလားလို့ပြန်ပြီးတော့အောင်မြင်လာလားလို့ဒါမျိုးတွေကြုံတွေ့ရတာပေါ့အဲ့တော့ထင်းကုန်နေတဲ့ကိစ္စတွေတန့်ကြနေတဲ့ကိစ္စတွေမလဲပတ်တဲ့ရက်တက်နေတဲ့ကိစ္စတွေအလေးထားပြန်ပြီးတော့လဲပတ်အောင်မြင်လာတာမျိုးတွေကြုံတွေ့ရတတ်တယ်နောက်ကာလကြာစီထင်းကုန်နေတဲ့တန့်ကြနေတဲ့အိမ်ရောင်းအိမ်ဝယ်ကိစ္စတွေကားရောင်းကားဝယ်အယောင်းဝယ်ကိစ္စတွေဆိုရင်သေချာပေါ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုယ်ကစိတ်ဓာတ်တွေကြာပြီးတော့ထွက်တင်လဲထွက်မထွက်တင်လဲနေစသည်ဖြင့်အဲ့လိုမျိုးစိတ်ဓာတ်ကိုရှော့လိုက်တဲ့အချိန်မှာပဲကိုဖြစ်တင်တာတွေအကုန်လုံးပြန်ဖြစ်လာတာမျိုးတွေကြုံတွေ့ရတတ်တယ်ရစရာကြီးတဲ့ငွေတွေပြန်လဲရရှိလာတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ထင်းကုန်နေသောကိစ္စကြံ့ကြနေတဲ့ကိစ္စတွေရက်တက်နေတဲ့ကိစ္စတွေနစ်မြုပ်နေတဲ့ကိစ္စတွေပြန်ပေါ်လာမဲ့ကံကြမ္မာနမိတ်ရှိပါတယ်နောက်စီးပွားရေးနဲ့ပတ်သက်ရင်လုပ်ငန်းတိုးချဲ့ဖို့အတွက်အင်တန်ကောင်းတဲ့အချိန်ကာလဖြစ်ပါတယ်နည်းနည်းလေးတော့အပြောင်းလဲလုပ်ပြီးတော့မှစီစဉ်ဆောင်ရွက်ရင်ပို့ပြီးတော့အောင်မြင်တတ်တယ်ပေါ့နော်စိုင်းနေရာပုံစံလေးတွေအခင်းအကျင်းလေးတွေနည်းနည်းအပြောင်းလဲလုပ်လိုက်ထောက်ကြသားသမီးတွေအတွက်နည်းနည်းအပြောင်းလဲလုပ်လိုက်ရင်ပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်အကြံကောင်းကြံကောင်းတွေပေါ်ပေါက်တတ်တယ်။နောက်ကိုယ့်ရဲ့မိဆွေပေါင်းသင်တကယ်ချင်းတွေကိုကိုကြီးတိုင်ပင်ပြီးတော့လုပ်မယ်ဆိုရင်တေးကြပါအောင်မြင်မှုရတတ်တယ်။ဒါမှမဟုတ် Queen of Fortune ဆိုတာကံကြမ္မာရဲ့အပြောင်းလဲဖြစ်မဲ့အစပေါ့နော်။ကံကောင်းခြင်းရဲ့အစပေါ့။အဲ့တော့တ냐လုံးမှောင်နေတာပေါ့။အာယုံတက်ပြီဆိုတော့နေ့တစ်နေ့ရဲ့အစမှာလင်းတာပေါ့။ဒါမှမဟုတ်တောက်ကြသားသမီးတွေအတွက်ကံကောင်းခြင်းတွေစလာပြီးအဖက်ဖက်ကနေအစဉ်ပြေခြင်းတွေစလာပြီးမုံတိုင်းဆဲပြီးရယ်လေပြေလာတော့မဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့သောတာသမီးတွေအတွက်သတိထားမယ့်အချက်လက်ကပါလေသတိထားမယ့်ကိစ္စကညံ့ညံ့လဲပတ်အောင်လုပ်ရမယ်ညံ့ညံ့လဲပတ်အောင်လုပ်ရမယ်အဲ့တော့ကိုကိုကိုပြန်ပြီးတော့ဝေဖန်ပါကိုကိုကိုပြန်ပြီးတော့ဆင်ခြင်ပါကိုကိုကိုပြန်ပြီးတော့သုံးတက်ပါကိုကလေးနေတယ်လားကိုကရက်တက်နေတာလားကိုကမလုပ်ချင်သလိုမကင်ချင်သလိုဖြစ်နေသလားအဲ့ဒါတော့သောတာသမီးတွေအတွက်ဒီချိန်မှာညံ့ညံ့လှက်ညံ့ညံ့လဲပတ်အောင်လုပ်ချိန်ပါနော်ချိန်ရမယ်အဲ့တော့ညံ့ညံ့လုပ်အလုပ်လျှောက်ကြကြည့်ညံ့ညံ့လျှောက်အင်တာဗျူးဖြေစရာကြည့်ညံ့ညံ့ဖြေနိုင်ငံခြားသွားစရာကြည့်ညံ့ညံ့သွားအားသေးရောက်မယ်ဆိုရင်လည်းမြန်မြန်ရောက်အဲ့လိုမျိုးပေါ့နော်မြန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 ်နဲ့အမြန်ဆုံးပြောင်းလဲနိုင်အောင်ကြိုးစားရင်အင်တန်ကောင်းတဲ့ကံကြမ္မာနမိတ်ဖြစ်တယ်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းတယောက်နဲ့တယောက်ဝေးကွာနေရတာတွေပြန်ပြီးတော့အဆင်ပြေမဲ့ကံတာတာမျိုးရှိပါတယ်အဲ့တော့အခြေရေးအိမ်တော်ရေးလည်းပဲကံတာတာကောင်းတဲ့ကွဲကွာနေတဲ့ချစ်သူတွေကွဲကွာနေတဲ့အိမ်တော်ဘက်တွေပြန်လဲဆုံသီးရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကာလမှာတောက်ကြသားသမီးတွေအတွက်ကိုကိုအရန်အကျိုးပေးတဲ့အယောင်ကတော့အဖြူရောင်နော်နီညိုရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်နီညိုရောင်ကျိုးပေးတယ်အဝါရောင်ကျိုးပေးတယ်အော်တီတို့လာလို့ကန်စားမဲ့တို့လာလို့ဝါသနာပါတဲ့တောက်ကြသားသမီးတွေအတွက်3စာ5စုံတို့5စာ3စုံတို့စတဲ့နံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုမြေပဲလှော်ကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းလိုရာဆန္ဒတွေရရှိစေမှာဖြစ်ပါတယ်ဒါတောက်ကြသားသမီးများအတွက်တပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြဲဝင်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်တောက်ကြသားသမီးတွေချိန်စွာအပြောင်းလဲဖြစ်မယ်ထင်းကောကြံ့ကြာနေတဲ့ကိစ္စတွေပြန်ပြီးတော့လဲပတ်မယ်ကိုကိုရိုင်းကလည်းပဲကံတရားနဲ့တတ်တူလိုက်ပြီးတော့အပြောင်းလဲတွေကိုလိုက်နိုင်သမျှလိုက်အောင်စူးစမ်းအထောက်မယ်ဆိုရင်တော့ပို့ပြီးတော့အောင်မြင်မှုရမှာဖြစ်ပါတယ်နော်ဆက်လက်ပြီးတော့စနေသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်စနေသားသမီးတွေအတွက်တဲတော်နမိတ်ကကြာလာတဲ့တဲတော်နမိတ်ကဒုက္ခကြောင့်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ဒုက္ခကြောင့်နမိတ်တို့နောက်မှာဒုံချောင်းကိုချောင်းရှိတယ်ဒုံချောင်းကိုချောင်းရဲ့ရှေ့မှာခေါင်းမှာပတ်တီးစီးထားတဲ့လူတယောက်ထိတ်လန့်နေတယ်ကြောက်ရွံ့နေတယ်အဲ့လိုနမိတ်ကြပါလေနော်ဒါကြောင့်စနေသားသမီးတွေကဒီအချိန်မှာအဖက်ဖက်ကနေပြီးတော့သတိထားမယ်ကံကြမ္မာမျိုးရှိတယ်ကြိုတင်ပြီးတော့စဉ်းစားထားမယ်ကြိုတင်ပြီးတော့ကာကွယ်မှုရှိရမယ်နော်ကိုဖြစ်နေတဲ့အနေအထားတွေအတိတ်ကဖြစ်ခဲ့တဲ့အနေအထားတွေအနာဂတ်ကဖြစ်ခဲ့တဲ့အခြေအနေတွေကိုကိုကဝေဖန်စဉ်းစားပြီးတော့လှုပ်တင်လှုပ်လိုက်တဲ့ကာကွယ်မှုတွေပေါ့နော်လှုပ်ထားတဲ့အချိန်ကာလဖြစ်ပါတယ်ဟောကိုကပတ်သက်သူများကြီးကယူထားတယ်အကျွေးတင်နေတယ်ပေါ့နော်အဲ့တော့ရုတ်တရက်ချက်ချင်းအကျွေးတွေလာတောင်းတာတို့ပူပူဆူဆူတွေလှုပ်တာတို့ဒါမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဓိကတော့အမှုဟောင်းတို့ပြဿနာဟောင်းတွေပေါ်ပေါက်တတ်တယ်နော်ကိုစိုက်တဲ့အပင်ကိုကိုပြန်ပြီးတော့ရိတ်သိမ်းရတတ်တဲ့နမိတ်ဖြစ်တဲ့အတွက်ကိုကကောင်းထားတယ်ဆိုရင်တော့ပြဿနာမရှိဘူးကိုမှမကောင်းတာတွေတစ်ခုခုကိုလှုပ်ထားတယ်ဆိုရင်ကိုမှအခက်အခဲတွေတစ်ခုခုကိုဖြစ်တယ်လို့ပြီးပြီးရောဖြည့်ဆင်းထားတယ်ဆိုရင်စနေသားသမီးတွေအတွက်ဒီချိန်မှာအင်မတန်မှသတိထားရမယ်အင်မတန်မှ backup ဆိုတာတစ်ခုခုပေါ့နော် second plan ဒီလိုလုပ်မယ်ဒီလိုလုပ်လို့မဖြစ်ဘူးဆိုရင်နောက်တစ်ခုဘယ်လိုလုပ်မလဲဆိုတာကိုကြိုတင်ပြီးတော့စဉ်းစားထားတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကစနေသားသမီးတွေဒီချိန်မှာတဲ့လိုအပ်တာကတော့တောင့်ခံထားရမှာပေါ့နော်စီးပွားရေးတွေလုပ်ငန်းတွေတောင့်ခံထားရမှာဒီချိန်မှာစတာလည်းမဟုတ်တိုးချဲ့တာလည်းမဟုတ်ဒီတိုင်းလေးသွားနိုင်အောင်ပေါ့လက်ရှိအခြေအနေလေးနဲ့အောက်ကိုနှိပ်မသွားအောင်တံတန်းနဲ့ဖြစ်ပြီးတော့
ပုံမှန်လေးဆက်ပြီးတော့သွားနိုင်အောင်တောင်းခံသင့်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အတိုက်ခံတွေများတတ်တယ်အနှောက်အယှက်တွေများတတ်တယ်လုံထဲမှာဆိုရင်လည်းကိုယ်ဝိုင်းဝင်းပြီးတော့တိုက်ခိုက်တာတို့ဝိုင်းဝင်းပြီးတော့ကိုယ်အကျိုးပျက်စီးရပျက်စီးကြောင်းလောက်တာမျိုးတွေကြုံတွေ့ရတတ်တယ်မမျော်လင့်မနဲ့ထိခိုက်တန်ရာရတာမျိုးတွေကြုံတွေ့ရတတ်တယ်အနှောက်အယှက်များတာမျိုးတွေကြုံတွေ့ရတတ်တယ်ကိုယ်လုံးနေတဲ့စီးပွားရေးလုပ်ငန်းတွေမှာရုတ်တရက်မမျော်လင့်မနဲ့အပြိုင်ဆိုင်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်ကောင်းလို့ပတ်စံချီးတာတို့ငှားတာတို့အာမခံတာတွေဆိုရင်တော်တော်လေးမကောင်းပါဘူးပတ်စံချီးပြီးတော့ဆုံးတာတို့ငွေကြေးတွေအာမခံပြီးတော့ပြန်မရတာတို့သူများကိုချီးပေးပြီးတော့ပတ်စံကိုကိုယ်ကစိုက်ပေးရတာတို့ဒါမျိုးလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့သတိရှိပါအကာအကွယ်လုပ်ပါဘဝကိုသင်ကန်းသာယူပါစီးပွားရေးလုပ်ငန်းဆောင်တာတွေကိုတောင့်ခံထားပါကြံ့ကြံ့ခိုင်ပါเนาะနောက်တစ်ခုကကိုယ်အနေနဲ့တစ်ခုခုကိုပေါ့เนาะရက်ပိုင်းလပိုင်းတွင်မှာလှုပ်ထားတဲ့သူတွေပေါ့နောက်ကြောင်းမအေးအောင်လှုပ်ထားတဲ့သူတွေဆိုရင်ဒီကာလမှာအထူးကယူစိုက်ပြီးတော့ဒီလိုဖြစ်ရင်ငါဘယ်လိုလုပ်မလဲအဲ့ဒါကိုကြိုပြီးတော့စဉ်းစားထားဖို့လိုအပ်ပါအဲ့ဒါဘာကိုပြောချင်တာလဲဆိုတော့အိမ်တော်ရေးနဲ့ပတ်သက်တဲ့ပြဿနာတွေအခြားငွေကြေးနဲ့ပတ်သက်တဲ့ပြဿနာတွေလုပ်ငန်းနဲ့ပတ်သက်တဲ့ပြဿနာတွေနော်နောက်ကြောင်းမရှင်းမရှင်းနေဒါမျိုးတွေပေါ်ပေါက်တတ်ပါလေအမလို့ကိုကပေါ်ပေါက်လာတဲ့ကမှာကိုကရုတ်တရက်ကြီးခံလိုက်ရတာနဲ့ဆိုင်ပေါ့နော်ကို့မှာကြိုတင်စဉ်းစားထားတဲ့အခါကျတော့ဒါနည်းနည်းခုသာခံသာရှိနိုင်တဲ့အခြေအနေရှိပါတယ်ဒီတိုင်မှာတော့စီးပွားရေးတိုးချက်ရင်ကောင်းမလားဆိုရင်မကောင်းသေးပါဘူးလုပ်ငန်းတိုးချက်ရင်ကောင်းမလားမကောင်းသေးဘူးလက်ရှိအလုပ်ကနေထွက်ပြီးတော့တခြားလုပ်ကိုပြောင်းရင်ကောင်းမလားမကောင်းသေးပါဘူးနော်ငြိမ်ငြိမ်လေးနေပြီးတော့လက်ရှိဖြစ်တည်နေတဲ့အခြေအနေကိုတောင့်ခံထားရမယ့်အခြေအနေမျိုးဖြစ်ပါတယ်ကို့အနေနဲ့ကတော့သူများကိုကကိုယ်လျှိုးဝှက်ထားတဲ့ကိစ္စတွေပေါ့နော်ကိုလျှိုးဝှက်ထားတဲ့ကိစ္စတွေသူများကိုလိုက်ပြီးတော့ပြောဆိုတာတို့ငါဘာလုပ်ထားလဲညာလုပ်ထားလဲအဲ့ဒါမျိုးတွေပေါ့နော်သွားပြီးတော့တိုင်ပင်တာတို့ဆွေးနွေးတာတို့မလုပ်သင့်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ်လျှိုးဝှက်ချက်တွေဟာသူများကြောင့်ပေါက်ကျသွားတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းတယောက်နဲ့တယောက်တန်တရားတွေကြောင့်အဆင်မပြေဖြစ်တတ်တယ်ပေါ့နော်ယောက်ျားကမိန်းမကိုတန်တရားတွေဖြစ်မိမယောက်ျားကိုလည်းပဲအဲ့လိုတန်တရားတွေဖြစ်ပြီးတော့ကြောင်းတရားမသားမယားဖြစ်တတ်တယ်အခြေရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းတဝင်းတူတာတို့နော်စိတ်မချတာတို့မယုံကြည်တာတို့ကြောင့်အဆင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါတော့ဒီကာလမှာစနေသားသမီးတွေအတွက်အဖက်ဘက်ကနေပြီးတော့သတိထားပါမိမိတို့ကိုယ်ကွယ်တဲ့ဘာသာတရားရဲ့သုံးမလမ်းညွန်ဩဝါဒနဲ့အတူတတ်နိုင်တဲ့ဘာသာရေးလေးတွေကိုလုပ်ပေးတင့်တဲ့အချိန်ကာလဖြစ်ပါတယ်ဒီကောင်မှာကိုယ့်အတွက်အကျိုးပေးတဲ့အယောင်နေနဲ့အပြာရောင်အစိမ်းရောင်အကျိုးပေးပါလေ။ထီတော်တာတွေကံဆိုင်မဲ့တော်တာတွေကိုဝါသနာပါတယ်ကျွန်တော်ရဲ့မိဆွေတွေ၄ဆ၅ဆုံးတို့၅ဆ၄ဆုံးတို့စတဲ့ထီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတစ်တီးချောင်မျိုးကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အညာအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်။တော်စနေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်စနေသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ငြိမ်ငြိမ်လေးနေပါအခြေအနေကြမတော့အောင်ထိန်းတာပါအလုတ်ကနေမပြုတ်အောင်အလုတ်မထွက်ပါနဲ့ပြဿနာတွေဒီကာလမှာသွားပြီးတော့မဖြေရှင်းနဲ့အောင်အချိန်ဆွဲပါပြဿနာရှင်းရမယ့်ကိစ္စတွေထိတ်တက်ရင်ဆိုင်ရမယ့်ကိစ္စတွေဆိုရင်သွားပြီးတော့တတ်တည်မကောင်းနဲ့အောင်နော်နည်းနည်းလေးအခြေအနေစောင့်ကြည့်လိုက်ဒီနေ့စောင့်ကြည့်လိုက်နော်အဲ့ဒါဆိုရင်တော့ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်နော်ဒါတော့စနေသားသမီးတွေကြုံတွေ့ရမယ်တဲတော်နမိတ်အတွက်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်မင်္ဂလာပါခင်ဗျာအခုတစ်ခါကျွန်တော်ရဲ့မိသင်္ကချန်နယ်ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးဟိနေစောရဲ့ဒုက္ခကျေပွင့်တဲတော်ပြည်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ညနာဆင်ပြီးတဲ့အခါမှာကျွန်တော်ရဲ့မိသင်္ကချန်နယ်ကို Subscribe လုပ်ရလို့ဆိုရင် Subscribe လေးကြီးအားပေးသွားကြပါ Like and Share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးသောကိုယ်နဲ့သားသမီးပေါင်းစိတ်ချမ်းသာခြင်းကိုကျွန်မချင်းပြည့်စုံကြပါစေ။အမြတ်ခတ်သိဘေးခတ်သိကင်းကျင်းကြပါစေ။စိတ်သွားတိုင်းကိုပါလူရဆန္ဒတွေလည်းတလုံးတော်ဝရဲပြည့်စုံနိုင်ကြပါစေလို့ကျွန်တော်ရဲ့ဒီငါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါမယ်ခင်ဗျာ။အားလုံးပဲကျေးဇူးတင်ပါတယ်သင်္ခါရသေဝဝဉာဏဓာတုယာတံမုက္ကနိသရမအနေအောက်ကတပိစေနပိစေယောကာရကဝဉာဏဓာတုယာတံမုက္ကနိသရမအနေအောက်ကတပိစေနပိစေယောရူပာဏသကုဝဉာဏဓာတုယာတံမုက္ကနိသရမအနေအောက်ကတပိစေနပိစေယောသတ္တအနေသောတာဝဉာဏဓာတုယာတံမုက္ကနိသရမအနေအောက်ကတပိစေနပိစေယော
အနာရဏကနဝိညာဏဓာတုရာတံမုခဏိသရမာနေအာဟုရပစီနပစေယောသာသနေသေဝဝိညာဏဓာတုရာတံမုခဏိသရမာနေအာဟုရပစီနပစေယောဘုရပါယနကဝိညာဏဓာတုရာတံမုခဏိသရမာနေအာဟုရပစီနပစေယောဥပါနန္ဒရဏံကနာယသနံသာသနံဘုရပါနမနောဓာတုရာတံမုခဏိသရမာနေအာဟုရပစီနပစေယောအေဝံနိယမနောဓာတုသာမနောဝိညာဏဓာတုသာဝိဒနိ ယေဝံမနောဓာတုယာသမနောဝိညာဏဓာတုယာသာတံမုခဏိသရမာနေအာဟုရပစီနပစေယောသိစေယနိဂိရောနိတိတောသောသောများသောတရဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝိငြိမ်းကြပါစေမြဲမမြဲအနေများသောတရဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝိငြိမ်းကြပါစေ ဘောဇာဆုံးမဆုံးများသောတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝိငြိမ်းကြပါစေ။ဤငယ်လက်အသုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝိငြိမ်းကြပါစေ။ဤတော်လက်အသုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝိငြိမ်းကြပါစေ။ ဒီမှာသင်္ကြန်လက်ပါချင်းကင်းရှင်းကြပါစေ။ဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေ။အထင်သေးခြင်းအချင်းချင်းကင်းရှင်း